မင်္ဂလာမနက်ခင်းပါမဇိမအတွက် FUA အစီအစဉ်ကကြိုဆိုပါရစေ2020ခုနှစ်ဩဂုတ်လ20ရက်ကြာသပတေးနေ့မနက်ပိုင်းအစီအစဉ်တွေကိုဝါရှင်တန် DC မြို့ကနေရိုက်ကူးတင်ဆက်နေတာပါအမေရိကန်ပြည်အောင်စုမှာ COVID-19 ရောဂါကူးစက်မှုရှိပေါ်ခြေနေကြောင်းမဇိမအတွက် FUA ရုပ်သံအစီအစဉ်တွေကိုယာယီပုံစံပြောင်းလဲထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကပ်ဘေးကြောင့်အထိနာနေရတဲ့လေကြောင်းခီးစဉ်တွေကျန်းမာရေးအတွက်ဘေးအန္တရာယ်ကင်းကင်းပြန်လည်ပတ်နိုင်ဖို့ဘယ်လိုလုပ်နိုင်ပါမလဲ။တခါအမေရိကန်ပြည်အောင်စုမှာ 5G တယ်လီဖုန်းဆက်သွယ်ရေးစတင်လိုက်ပြီးမြဲဒီနည်းပညာကိုတေချာကြီးသုံးနိုင်ဖို့တော့လိုနေသေးတယ်လို့ဆိုပါရယ်။ဒီလိုစိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေနဲ့အတူခီးရေးစည်းသတင်းတွေနဲ့ငွေကြေးစည်းကွက်အခြေအနေကိုပြောပြသွားမှာပါ။အမေရိကန်ပြည်တော်စုမှာကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်အထိနာနေတဲ့လေကြောင်းလုပ်ငန်းတွေဟာရောဂါကူးစက်မှုအန္တရာယ်ကာကွယ်ရေးအစီအမံသစ်တွေနဲ့ခီးသည်တွေရဖို့ကြိုးပမ်းနေကြပါတယ်။ခီးသည်တွေလေရင်တွေက3လလောက်အချိန်နဲ့ပြန်ကောင်းလာပြီးမှအခုရောဂါကူးစက်မှုတွေပြန်မြင့်လာလို့ခီးသွားတွေပြန်နှဲသွားပြီးတခါလုပ်ငန်းတွေရပ်တန့်သလိုဖြစ်နေတာပါ။ဒီကြောင့် AP သတင်းဆောင်မကိုနန်းလောင်ကတင်ပြထားပါတယ်။လေရင်မောင်လောက်တဲ့23နှစ်ရှိပြီဖြစ်တဲ့ Delta လေကြောင်းလိုင်းဝန်ထမ်း Jason Bounds ဟာအရင်ကတခြားဗိုင်းရပ်စ်ကူးစက်မှုတွေကြုံခဲ့ရတဲ့အချိန်မှာရောနယူးယောက်မြို့ကမျိုးစင်ကြီးနောင်တက်ခတ်ခံရပြီးနောက်လေကြောင်းလုပ်ငန်းတွေထိခိုက်ခဲ့တဲ့ကလာတွေကိုဖျက်ဆီးခဲ့ပူသူဖြစ်ပါတယ်။ I'm in my 23rd year of flying so I've been through SARS. ကျွန်တော်ဒီလုပ်လို့တာ23နှစ်ရှိပါပြီ။ SARS နဲ့တုတ်ကွေးလိုကူးစက်ရောဂါတွေရော9/11တုန်းကအဖြစ်တင်နဲ့လဲကြုံခဲ့ပူပါတယ်။အခုလက်ရှိအခြေအနေက9/11တောင်ပိုဆိုးပါတယ်။တခြားလူဖော်ကိုင်မက်တွေကိုမေးရင်လဲဒီအတိုင်းပဲပြောကြမှာပါ။လေရင်ခီးစဉ်တစ်ခုလုံးအပြည့်ရှိနေရကမှလာမှာခီးတဲ့စုစုပေါင်း100ပဲရှိတာပါအခုတော့အခြေအနေတဖြည်းဖြည်းကောင်းမွန်လာတာတွေ့ရပါတယ်ဒါတော့ကောင်းပါတယ် United Airlines ကတော့လေရင်ထဲကလေဝင်ထွက်လက်ပတ်မှုကိုခီးတဲ့ရတက်လာတဲ့အခါမှာရောပြန်ဆင်းသွားတဲ့အခါမှာပါလေစစ်တဲ့နည်းနဲ့တန်ဆင်သွားမယ်လို့ပြောပါတယ်ဒီနေ့ကစားတောက်ဆိုင်နဲ့ကုန်စုံဆိုင်ထဲကလေတွေထက်ပိုးပြီးတော့တန်ဆင်စေတယ်လို့လည်းပြောပါတယ်Delta လေကြောင်းလိုင်းကတော့ကျန်းမာရေးပြဿနာကြောင့်နှာခေါင်းစီးမတက်နေတဲ့ခီးသည်တွေကိုလေယာဉ်ပေါ်မတင်ခင်လေဆိပ်မှာထပ်ပြီးတော့ကျန်းမာရေးစစ်ဆေးပေးသွားမယ်လို့ကြေညာပါတယ်။အဲ့ဒီလိုလူတွေအနေနဲ့လေကြောင်းလိုင်းတွေနဲ့ခီးသွားသင့်ရလားဆိုတာပြန်ပြီးတော့စဉ်းစားသင့်တယ်လို့လည်းအကြံပြုပါတယ်။ We want to ensure that our customers and our employees ကျမတို့ရဲ့ခီးသည်တွေရောဝန်ထမ်းတွေပါအလုပ်ခွင်မှာလုံခြုံစိတ်ကျရတဲ့စိတ်မျိုးရှိစေချင်ပါတယ်။လေဆိပ်ကိုလည်းပိုသက်စီတွေတုံတန့်ရှင်းထားပြီးတက်နိုင်သမျှကြိုတင်ကာကွယ်ထားရဲဆိုတော့ခန်းစားချက်မျိုးရှိစေချင်ပါတယ်။လေရင်ထဲမှာပိုသက်စီဖြန့်တန့်ရှင်းထားတာကိုလည်းခီးသည်တွေသဘောကျကြပါတယ်။ Electrostatic နည်းနဲ့တေချာပိုသက်စီဖြန့်ထားတာပါလေကြောင်းခီးသွားလို့ကိုရိုနာဗိုင်းရပ်စ်ကူးစက်မှာစိုးရိမ်စရာမဟုတ်ဘူးဆိုတော့လူတွေလက်ခံလာအောင်လေကြောင်းလိုင်းတွေကြိုပမ်းနေတာမှာနှာခေါင်းစည်းတွေတပ်ဖို့ခင်မီလေရင်တွေမှာမိနစ်ပိုင်းလိုက်လေကိုတန်ဆင်ပေးဖို့စတဲ့နည်းလမ်းတွေကိုလည်းအသုံးပြုနေကြပါတယ် No matter how much time it takes we will always go through the cleaning process and make sure အချိန်မလောက်ပဲကြာကြာတန်ရှင်းရေးလုပ်ငန်းကိုတတ်မှတ်ထားတဲ့ဆန်အတိုင်းပြည့်မြအောင်ကျမတို့တိတ်ချာလုပ်မှာပါလေရင်ထွက်ချိန်ကိုလည်းနောက်မကျပဲအချိန်မှန်ထွက်အောင်လုပ်သွားမှာဖြစ်ပါတယ် Delta, Southwest နဲ့ JetBlue လေကြောင်းကုမ္ပဏီတွေကတော့ကျန်းမာရေးပညာရှင်တွေအကြံပြုထားသလို6ပေမဟုတ်ရင်တော့ခီးသည်တွေကိုခုံတွေချပြီးတော့နေရာချပေးပါတယ်။ United နဲ့ American လေကြောင်းလိုင်းတွေကတော့ခုံအပြည့်ခီးတဲ့တင်နိုင်အောင်ကြိုးစားနေပါတယ်။ America မှာယောဂါကူးစက်မှုတွေကြောင့်မကြသေးခင်လတွေမှာလေကြောင်းခီးသွားတွေ95ရာခိုင်နှုန်းကျဆင်းခဲ့တာပါ။April လလေလောက်မှာလေရင်ခီးတဲ့တဖြည်းဖြည်းပြန်တက်လာပေမဲ့ဆက်တိုးမလာတဲ့အတွက်လေကြောင်းခီးသွားလုပ်ငန်းတွေအကျတဲနဲ့ရင်ဆိုင်နေရပါတယ်။ဒီကရတဲ့တင်မတ်ထဲမှာဆိုရင်လေဧပြီကဆလို့အ ਨੇ ဆုံးတွေကြဆင်ခဲ့တာပါယောဂါပိုးကူးစက်မှုတကြော့ပြန်တိုးလာနေကြောင်းဂျမားရဲ့ပညာရှင်တွေတင်ထုတ်ပြန်လိုက်ပြီးတဲ့နောက်လေရင်ကြိုတင်လက်မှတ်အယောင်ကျသွားတယ်လို့လဲလေကြောင်းလုပ်ငန်းရှင်တွေကပြောပါတယ်အထူးသဖြင့်ယောဂါကူးစက်မှုတွေများတဲ့နေရာကလာလိုက်လို့မဖြစ်မနေ14ရက်တိကျခွဲပြီးနေရမယ်ဆိုပြီးအမေရိကန်မြောက်ပိုင်းပြည်နယ်တွေကကြေညာလိုက်တဲ့နောက်ပိုင်းလက်မှတ်အယောင်ကျသွားတာပါto specific route rather than filling up your airplane to 100% ချိုလမ်းကြောင်းတွေမှာတခြားလေကြောင်းလိုင်းတွေလုံနေသလိုမျိုးခီးတဲ့အပြည့်တင်လာတဲ့ကျွန်တော်တို့ကတော့လေရင်ခီးစဉ်ပိုဆွဲပေးပါတယ်ခီးတဲ့တွေကိုခက်ခေါ်ခေါ်ဖြစ်အောင်အလဲကုန်ချပြီးနေရာချပေးတာပါ April ကနေဇွန်လအတွင်း Delta လေကြောင်းလိုင်းမှာဒေါ်လာ 5.8 ဘီလီယံအရှုံးပေါ်ကြောင်းဇူလိုင်လမှာကြေညာခဲ့ပါတယ်ခီးတဲ့93ရာခိုင်နှုန်းကျဆင်းသွားတဲ့အတွက်ဝင်ငွေဘဏ္ဍာ88ရာခိုင်နှုန်းအထိကျဆင်းသွားတာပါဂျွန်လအတွင်း Delta လေကြောင်းလိုင်းရဲ့တရက်ဆုံးရှုံးမှုကဒေါ်လာ28တန်းရှိပြီးတော့ March လနဲ့ April လတုန်းကဆိုရင်တရက်ကိုဒေါ်လာတန်း100လောက်အရှုံးပေါ်ခဲ့တာပါ
ဘဟုအစိုးရရဲ့အရေးပေါ်အကူအညီနဲ့ဝန်ထမ်းလာစာတွေလည်းအောက်တိုဘာလမှာကိုယ်တော်မှာဖြစ်တဲ့အတွက်ဝန်ထမ်းတွေကိုယ်သဘောနဲ့အလုပ်ထွက်ဖို့တမမဟုတ်စောပြီးတော့ပင်စည်ယူကြဖို့လေကြောင်းလိုင်းတွေကသူ့ရဲ့ဝန်ထမ်းတွေကိုတိုက်တွန်းနေကြပါတယ်။ကျမနိုင်လောက်ပါပါကစ္စတန်နိုင်ငံမင်္ဂလာပွဲတွေမှာအဓိကဝစ်ဆင်ကြတဲ့ရိုးရာရွှေတဲ့လက်ဝတ်ရတနာဈေးကွက်ဟာကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်ထိခိုက်လာနေပါတယ်။မင်္ဂလာပွဲကျင်းပကြမဲ့တချို့မိသားစုတွေဟာရတနာပစ္စည်းတွေကိုအပိုင်ဝယ်ဖို့ထက်ငှားသုံးမှုကိုသာတွန်းတွန်းတိုက်တိုက်အားပေးလာကြတာ။ဒါမှမဟုတ်အရေးကြပေးချေလို့ရမယ့်အဆိုင်တွေကိုရှာလာကြရတာပါ။ဒီကြောင့် AP သတင်းလွှာကိုမတ်ခွန်ညိုကပြောပြပေးပါမယ်။ပါကစ္စတန်နိုင်ငံကာရာချီမြို့ကရွှေဆိုင်တန်းတွေမှာအဖိုးရံကြောက်တွေစီချဲထားတဲ့ရွှေတဲ့လက်ဝတ်ရတနာတွေဟာတလက်လက်တောက်ပနေပေမဲ့လည်းရွှေဈေးတက်နေတာကြောင့်ဝယ်လက်မရှိဘဲဖြစ်နေတာပါ။ကာရာချီမြို့ကုန်သည်နဲ့စက်မှုလုပ်ငန်းအသင်းအကြံပေးရှာမြူအစ္စလမ်ခန်းကတော့အခုလိုရွှေဈေးတွေခုန်တက်သွားတာဟာလုပ်ငန်းရှင်တွေကကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကာလအတွင်းသူတို့ငွေတွေကိုစိတ်ချရတဲ့ကန္တာတွေမှာပြောင်းရွှေ့ကုန်ကြလို့ဖြစ်တယ်လို့ဆိုပါတယ်။तो उसका इंपैक्ट पड़ने से आपकी जो है गोल्ड प्राइसेस के ऊपर बड़ा ရွှေဈေးစံတန်တက်ရတဲ့အဓိကအကြောင်းကတော့နိုင်ငံတကာမှာအမေရိကန်ဒေါ်လာဈေးကျသွားလို့ပါပါကစ္စတန်မှာချမ်းသာဆုံးလူတွေကရွှေဝယ်ဆုထားတယ်လို့တစ်ဖက်မှာလည်းပါကစ္စတန်စတော့ဈေးကွက်မှာမိနစ်တုန်းကရောအပ်တက်တာတွေ့ရပါလိမ့်မယ်ဒါတွေကအဓိကအကြောင်းရင်းတွေပါရွှေဈေးက34ရာခိုင်နှုန်းတိုးလာသလိုစီးပွားရေးလုပ်ငန်းတွေလည်းရွှေဝယ်ဆုလာကြတာကြောင့်ပါကစ္စတန်မှာရွှေဈေးတွေဇက်တိုက်တက်နေတာပါပါကစ္စတန်မှာရွှေနဲ့မင်္ဂလာပွဲတွေဟာတသားတည်းကျနေပေမဲ့အခုတော့ပစ္စည်းတင်တောင်းရမ်းဖို့ဆိုတာမလွယ်ဘူးလို့သူတို့သမီးအယာရှာနိုမန်းကပြောပါတယ်။ဇာတ်ဝင်နေကိဝါကြဆေဂိုးလ်ချာတီပေယူစင်ယောဆကကာယောကကြောင့်ရွှေဈေးကမိုးပြန်နေပါတယ်။ဒါကြောင့်လည်းအစ်စ်မဝင့်နိုင်မဲ့အတုတွေဝင့်နေရပါတယ်။ရွှေဈေးကစံချိန်တင်လောက်အောင်မြင့်နေတာကြောင့်အဖိုးနဲ့ဝင်ပါရွှေရည်စိမ်တွေကိုပဲတုံလာကြပါတယ်။ပါကစ္စတန်မှာ iska jo hai इस्तेमाल बाइंग जो डोमेस्टिक ပါကစ္စတန်မှာမင်္ဂလာခန်းဝင်ရေးပေးဖို့ရွှေကိုအဓိကဝယ်ပါတယ်။ဒါပေမဲ့အခုကမှမင်္ဂလာဝယ်အတွက်အဝယ်တွေကျနေပါတယ်။နိုင်ငံတကာဈေးကွက်မှာရွှေဈေးစတင်တက်နေသလောက်တော့ပါကစ္စတန်မှာမတက်ပါဘူး။ဒါကလည်းကာယောဂါကြောင့်စီးပွားရေးထိခိုက်နေလို့ပါ။အခုဆိုရင်လူတွေကလက်ဝယ်ရနေကိုငှားတာဒါမှမဟုတ်အေးချပေးချေလို့ရမှာပဲဝယ်ကြပါတော့တယ်။ကိုရိုနာဗိုင်းရပ်စ်ကပ်ရေးကြောင့်လူလက်တန်းစားတွေလည်းအလောက်ကန်ရှာဝင်ငွေကျဆင်းသွားတာစားတော့ကုန်စည်တွေတက်လာတာကြောင့်သမီးရှင်တွေလည်းလက်ဝယ်လက်စားတူတွေကိုပဲဝယ်ပေးနိုင်ကြပါတော့တယ်။ပါကစ္စတန်မှာရွှေရောင်းဝယ်လုပ်ငန်းကိုအာကိုပီလုပ်ကန်စားတောင်းနေသူထောင်ချီရှိပါတယ်။ကပ်ရောဂါထိန်းချုပ်ရေးကန့်သတ်ချက်တွေရှော့ပေါ်ပေးလိုက်တဲ့အတွက်လုပ်ငန်းတွေပြန်လည်လည်ပတ်နေပေမဲ့ရွှေဆိုင်အတော်များများကတော့ပိတ်ထားရဆဲဖြစ်ပါတယ်ရှင်။ကျမခွာညိုပါ American Wireless ဆက်သွယ်ရေးလုပ်ငန်းကြီးတွေဟာ 5G မြန်နှုန်းဖြင့် Internet နည်းပညာဆက်သွယ်ရေးကိုစတင်မိတ်ဆက်နေကြပါပြီ။ဒါပေမဲ့ 5G ဆက်သွယ်ရေးတာဝါတိုင်တွေလိုအခြေခံဆောက်အုံလိုအပ်ချက်ကအစဖြည့်ဆည်းရမှာမို့လက်တွေ့အကျိုးကျေးဇူးကို American တွေခံစားနိုင်ဖို့ကတော့နှစ်နဲ့ချီပြီးချိန်ယူရနိုင်တယ်လို့လည်းကြွမ်းကျင်သူတွေကသတိပေးထားကြပါတယ်။ဒီကြောင့် AP သတင်းဆောင်ပါကိုကိုညံဝင်းအောင်ကဆက်ပြောပြပေးပါမယ်။ American မှာရှိလာမဲ့လတွေအတွင်းမျိုးဆက်သစ်ဆက်သွယ်ရေးနည်းပညာအပြောင်းအလဲအစဖြစ်Apple ကုမ္ပဏီက 5G မြန်နှုန်းဖြင့် Internet သုံးနိုင်မဲ့ iPhone သစ်တွေထုတ်လုပ်မယ်လို့ခန့်မှန်းနေကြပါတယ်။ပြင်စမမြောက်မျိုးဆက် 5G Internet ကွန်ရက်ကြောင့် Internet ဆက်သွယ်ချိတ်ဆက်နိုင်စွမ်းပိုကောင်းလာမှာဖြစ်ပေမဲ့ဒီလိုသုံးနိုင်မဲ့အဆင့်မြင့်ဖုန်းတွေနဲ့ Electronic ကိရိယာတွေကိုလည်းနည်းပညာကုမ္ပဏီတွေကထုတ်လုပ်ရမှာပါ။အဆင့်မြင့်ဆက်သွယ်ရေးနည်းစနစ်အတွက်ဆက်သွယ်ရေးတာဝါတိုင်းလိုအခြေခံအဆောက်အုံလိုအပ်ချက်ကိုလည်းဖြည့်ဆည်းကြရမှာဖြစ်ပါတယ်It's in many of the networks are competing with each other to roll out that network. American ma 5G စနစ်ရောက်နေပါပြီ။ company ကြီးတွေလည်းအပြိုင်ဆိုင်လုနေကြပါတယ်။ဒါပေမဲ့လက်ရှိဖုန်းတွေနဲ့သုံးလို့မရတဲ့အတွက်ဘယ်သူမှမသုံးနိုင်သလောက်ပါ။ 5G သုံးလို့ရနေပါတယ်ဆိုတော့ဖုန်းတွေတော့မှဝန်ဆောင်မှုအပြည့်မရသေးပါဘူး။ 5G မြန်နှုန်းမြင့်ဆက်သွယ်မှုကြောင့်မီးပွိုင်းတွေလမ်းဘေးမီးတိုင်တွေမီးပြတ်နေရင်ချက်ချင်းသိနိုင်တာမျိုးကအစအဝေးကနေခွဲစိတ်ကူတာတာလို့ online ကျန်းမာရေးဝန်ဆောင်မှုတွေစေယုံတွေကိုအဝေးကနေထိန်းချုပ်လေပတ်နိုင်တာတွေလို့စားဆောင်ရည်တိုးလာတာမျိုးမျောလင့်နေကြတာပါအလိုလျောက်မောင်းနိုင်တဲ့ကားတွေပုံရိပ်တုနည်းပညာနဲ့ပုံရိပ်စစ်နည်းပညာဆိုင်ရာတွေမှာလည်းအသုံးပြုနိုင်စွာတိုးလာလိမ့်မယ်လို့ခန့်မှန်းနေကြပါတယ် 5G ဆက်သွယ်မှုကြောင့်ချက်ချင်းလန်ငင်းအကျိုးရှိနိုင်တာတွေကတော့ရုပ်ရှင်တွေနဲ့ဗီဒီယိုတွေလို့ online ကနေ download လုပ်တာပိုမြန်လာနိုင်တယ်လို့အားကစားကွင်းလူအများအပြားစုဝေးတဲ့နေရာမျိုးတွေမှာလည်း internet ဆက်သွယ်မှုတွေပိုကောင်းလာနိုင်တယ်လို့IDC Internet Data Corporation ကသုတေသနမန်နေဂျာ Jason Lake ကပြောပါတယ် You have to think about how people currently use their phones today and whether or not that speed makes a difference. ညနေပြောင်းလဲကြောင်ဘာတွေထူးခြားလာမလဲဆိုတာသိရင်လူတွေဒီနေ့ချိန်မှာဖုန်းတွေကို
ဘာအတွက်သုံးနေလဲဆိုတော့စဉ်းစားကြည့်လိုက်ပါ file download လုပ်တဲ့နေရာမျိုးမှာ3မိနစ်ကနေ6မိနစ်လောက်ကြာတဲ့ video file တစ်ဖိုင်ကို10မိနစ်ခွဲလောက်နဲ့ရလာပါလိမ့်မယ် iPhone 6 ကိုတွင်ကျဲတဲ့အမေရိကန်မှာ 5G သုံးနိုင်မဲ့ဖုန်းတွေကို Apple ကုမ္ပဏီကဒီနှစ်ကုန်ပိုင်းမှာအသစ်ထုတ်မယ်လို့လည်းတွက်နေကြပါတယ်ဒါပေမဲ့လည်းမြန်နိုးမြင့် 5G စနစ်ကိုတနိုင်ငံလုံးအဆင့်အထိသုံးနိုင်ဖို့ကြေးလက်ဒေသတွေအထိရနိုင်ဖို့ကတော့အ ਨੇ ဆုံးနှစ်အနည်းငယ်စောင့်ကြရအောင်မယ်လို့ကြွမ်းကျင်သူတွေကခန့်မှန်းနေကြပါတယ်ခင်ဗျာကုသပီးကဘာအမခစားနေရတွေထင်ပေါ်ကြောကြားသူတွေနဲ့အမှုပညာရှင်တွေတွင်ကိုလည်းပြောပြချင်ပါတယ်အွန်လိုင်းလုံခြုံရေးအတွက်စိတ်မချလို့ဆိုပြီးအမေရိကန်ကဝေဖန်တဲ့ TikTok application လို့နောက်ထပ်လူငယ်ကြိုက်အပျော်တမ်းဗီဒီယိုဖန်တီးတဲ့ Reels လို့ခေါ်တဲ့ application ကို Facebook ကထုတ်လိုက်ပါတယ် Pop Culture စီစဉ်မှာမိုင်းတန်တာကျော်ကတင်ဆက်ထားပါတယ် Facebook လူမှုကွန်ရက်စာမျက်နှာကုမ္ပဏီဟာသူ့ရဲ့ပြန်မဲ့ TikTok လိုမျိုးကိုပိုင်လူမှုကွန်ရက်တစ်ခုကိုတော့ဒီလအစောပိုင်းတုန်းကပဲစပြီးပွဲထုတ်သွားပါတယ်အမေရိကန်ပါဝင်နိုင်ငံ50ကျော်မှာတုံ့နိုင်ပါပါလူကြိုက်များရဲ့ Instagram app ထဲမှာ Reels လို့တမ်းပဲပေးထားတဲ့ဗီဒီယိုဝင်ဆောင်မှုတစ်ခုကိုထည့်သွင်းလိုက်တာပါအဲ့မှာဒေသချင်းတွေကိုလည်းထည့်ထားပေးပြီးတော့ကိုယ့်ကိုယ်ကိုဗီဒီယိုရိုက်ကူးပြီးတော့ကိုယ့်ရဲ့ Instagram လူမှုကွန်ရက်အကောင့်မှာပဲတင်လို့ရတဲ့ဝင်ဆောင်မှုဖြစ်ပါတယ်တရုတ်နိုင်ငံက ByteDance ကုမ္ပဏီရဲ့ American နိုင်ငံတွင် TikTok လုပ်ငန်းပိုင်းကိုဝယ်ယူဖို့ Microsoft ကုမ္ပဏီကဆွေးနွေးနေတယ်ဆိုတဲ့သတင်းတွေထွက်လာပြီးရပိုင်းတွင်မှာဒီ Instagram ကနေပြီးတော့ဒီလိုဝန်ဆောင်မှုထွက်လာတာပါဒီအချက်လက်ဆိုင်ရာလုံခြုံရေးစိုးရိမ်မှုတွေကြောင့် TikTok နဲ့တရုတ်ပိုင်းတခြား application တချို့ကို American ဘက်ကပိတ်ပစ်မယ်လို့ချင်းကြောက်တဲ့အချိန်မှာ TikTok လုပ်ငန်းခွဲတွေကို ByteDance ကရောင်းချလွှဲပြောင်းဖို့သဘောတူထားတယ်လို့သိရပါတယ် How to make seamless transitions using a line in Reels FirstClick the timer icon and select where in your reel you want your transitions to happen. Now, get on the stage, hit record, and do your thing. အခုလိုမျိုး Reels နဲ့ Video ကနေလုပ်လို့ရတဲ့ application ထွက်လာတာကြောင့် Facebook နဲ့ TikTok အကြားမှာတစ်ဖက်နဲ့တစ်ဖက်လုပ်ငန်းရှင်ပြန်မှုတွေပို့ပြီးကြီးလာပါလေ။ပြီးခဲ့တဲ့နှစ်နှစ်အတွင်းမှာ American က10ကျော်သက်တော်တော်များများက TikTok ဘက်ကိုအသုံးများလာတာမဟုတ်အခုလိုမျိုး Facebook ကလည်းအဲ့10ကျော်သက်တွေကိုပြန်ပြီးတော့ဆွဲဆောင်နိုင်ဖို့ကြိုးပမ်းလာတာပါ။Reels video application ကို2018ခုနှစ်မှာ Brazil နိုင်ငံမှာပထမဆုံးအချိန်စမ်းသပ်ခဲ့ပြီးတော့အဲဒီကနေပြင်သစ် Germany နဲ့ India တို့မှာပါစမ်းသပ်အသုံးပြုခဲ့ပါတယ်။ပြောရရင်တော့ဒီ TikTok ရဲ့အကြီးဆုံးဈေးကွက်က India နိုင်ငံမှာဖြစ်ခဲ့ပြီးတော့ပြီးခဲ့တဲ့လကတော့တရုတ်နဲ့ India နိုင်ငံနယ်စပ်ပြဿနာကြောင့် India ဘက်က TikTok ကိုတားမြစ်ပေးတင်ခဲ့ပါတယ်။ Facebook အနေနဲ့ Lasso ဆိုတဲ့တခြား app တစ်ခုကိုထွင်ပြီးတော့ TikTok နဲ့ဝင်ပြိုင်မှုအကျိုးစားခဲ့ပေမဲ့လူများများဆက်စား app ကိုမသုံးခဲ့ပါဘူး။Instagram အနေနဲ့ Reels ကတစ်စိအမြန်ဆုံးရှာမယ်ဆိုရင်ကြောင်ကြောင်လုပ်ငန်းတွေကိုတော့ခွင့်ပြုဖို့အစီအစဉ်တော့မရှိသေးပါဘူးလေ။ဒါပေမဲ့လေလူငယ်အကပညာရှင် Merrick Hannan နဲ့ဂီတပညာရှင် TS လိုမျိုး online ပေါ်ကလူငယ်အကျော်မော်တွေတုံးပြီးအခု Reels ကပွဲထုတ်လာတာတွေ့ရပါတယ်ရှင်။အခုဆက်ပြီးနောက်ဆုံးရငွေလဲနှုံရွှေဈေးနဲ့73စီဈေးနှုန်းတွေကိုပြောပြချင်ပါတယ်။မင်းကဩဂုတ်လ19ရက်နေ့ဘိုးဘန်ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1363ကျပ်ဖြစ်ပါတယ်။ရခိုင်မျိုးပြပငွေလဲကောင်တာတွေမှာတော့မင်းကညနေပိုင်းမှာဒေါ်လာကို1355ကျပ်ကနေ1380ကျပ်ထိဝယ်ဈေးရှိခဲ့ပြီးရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1384ကျပ်ကနေ1389